lo leo come mi miro. เออเมียนะชะจ่อละนะชะจ่อละไม่ชะจ่อโหบ่จังน่ะอพ่นมาเอาไว้นะไอ้ตัวนี้ซาไปเป้ละเออเดี๋ยวนี้ซาไปเป้ละ好高了不要来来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 来
哇！啊，高你别。喂的哎过来我来了别了吃到的马肉养完姑娘我要搞那趟的不对钱呢Thank you.
你别别老了，别别老了。啊，刘备，刘备嘛。你没别老那了。哦，再见嘞。哎呀，阿不拉几声，我立即过来。别见了，当不了。干嘛呀？五毛多个片，现在给啥东西？我给你。五一搞搞的嘞，那不嘞？干嘛？干嘛？你给我熬的第一杯呢？
Se va. Dá uma para um, ó. Okay, David, bitte buhle, da kann ich dir, da war. Dann da buhle.
လက်အဲဟိုဘွားဘယ်ကြီးတွေပြော့သွားရောကျတော့တော့မကြည့်လို့ဒီ20တော့ကြည့်ရမှာမကြောက်ရတော့ဘူးကျောက်ကဒီပဲလားကြည့်မလားမောင်ကเออดาบิ้นชาวตะมาเลยป่วยเตบาป่วยเตบาละป่วยได้บิ้นตินถั่วบาမောင်မောင်ကျော်ကြီးခက်ငါတဝင်းသားလို့မဟုတ်ဘူးတခြားသိစောက်လိုက်မယ်မောင်ငါတော့နောက်တူတပွဲနှစ်ပွဲပြမှာဝင်မယ်မင်းကမတရားအထက်မရောက်တူးတင်နေ။ဒါကတော့ငါတို့ခါရတိုင်ကောင်းမဖြစ်ဘူး။ဒါပဲ။ဒီရောမလာလေကြာ။ဒါလည်းလည်းဒီတိုင်ယူ။မိတပွင့်မလာဘူးကွာ။တခုလို့နေ။တော့ဝဲကငါးနေသားရပြီတော့။လည်းပေါ့ဗျာ။ဟုတ်ရောရောတဲ့သူတို့ကြိုက်မလားမကြိုက်မလားဟုတ်ပြီမာဘူးရောမောင်းရောအေးလိုက်ပါဟုတ်တယ်ဟုတ်တယ်ဆက်ပါမှာမကြိုက်တော့အာတားကြွာယူသွားပြီဖေးယူထောက်သွားလို့ချင်းရှုံးလို့လည်းပြီးပေါက်တယ်ပြင်းဝိုင်းလာဟုတ်ရောဘရာဘောဟုတ်ရောပါလားဟုတ်ရောပါလားဟုတ်ရောပါလားဆက်မပေါ့ဆက်ပြီးလို့ဆက်တိုက်တယ်Thank you.
啊，好，好，好。